ဘိုင်အွားကြောင့်လွန်ခဲ့တဲ့တနည်းနည်းနှစ်တုန်းကအကျောပြတ်တာတွေပြောက်ခဲ့ဘူးတယ်လေ။အဲဒါကြောင့်ကိုဝင်စဆောင်ကလေးကဘိုင်အွားကိုအမြဲလိမ့်လိမ့်ပြတာပေါ့။အခုဆိုဘိုင်အွားကောင်းကြောင့်တငယ်ချင်းတွေကိုလိုက်ပြောပြနေတာ။ဖန်စီဟောက်ကတော့ဒါဟိုဒီပိုပိုအမြဲတမ်းလေးဖန်စီဟောက်မှာစပင်းတွေအယောင်ပြောင်းနေတယ်။ပြီးတော့ဆရာမကြီးဟိုနော်အန်တီဂျင်ဘိုးကလည်းပိုစပင်းတွေလုတ်ပေးနေတယ်။အားနဲ့ပိုဒီပွဲလေးမှာလာရောက်ပြီးတော့ဖြိုးပြဖြစ်တာပါ။ဟာပိုလက်မီခစ်ဆူသတင်းရဲ့သတင်းကြွမီထုံးပွဲရောသတင်းနဲ့ဖြိုးပြခြင်းပါရဲ့။ဟာသတင်းကြွလည်းရောက်တော့မယ်ဆိုတော့သတင်းကြွတော့လို့ထူးထူးခြားခြားတော့မရှိပါဘူး။ငယ်ငယ်တုန်းကတော့အလိုmessage ဆိုကနေလာရရည်ရနဲ့စမ်းကြောင်းနေတဲ့သတင်းကြွအဲ့လိုပေါ့နော်အဲ့သတင်းကြွလာပြီးနေတော့လမ်းလျှောက်ခုပါပဲပျော်တရားကြီးပေါ့အဲ့ဒီမှာကြတော့အတွဲလေးမရှိဘူးပေါ့အောင်လဲလဲခဏခဏဟောအဲ့လိုဖြစ်နေပေါ့နော်အတွဲလေးမရှိဘူးဖြစ်နေတယ်ပြီးတော့ဒီကလေးအတွဲရှိခဲ့သည်ရှိရင်လဲပိုရောကဟိုပွဲ show wear ဆိုတာများလေအဆောဟိုသတင်းကြွဆိုတာပိုရောနဲ့ပရိသတ်တွေပျော်ရွှင်အောင်ပဲပိုရောများသောဖြင့်ဖြောပြေးပေးရတယ်ကိုပျော်ရွှင်အောင်တော့အဲ့လိုတိတ်ပြီးတော့မဆောက်ရတော့ဘောအရင်တော့လို့တော့မဟုတ်တော့ဘောဟိုပြင်းမနာမှာရှိပါမယ်ဘောပြင်းမနာ23 25ရက်နေ့ရှိမယ်24ရက်နေ့ရန်ကုန်မှာအားလဲမော်ဘီကအောင်စဘူတော်ရဘုံကြီးကျောင်းမှာဖုံဖုံကျောင်းမှာဖြောပြွေးဝဲရှိပါတယ်ပြင်းမနာကြတော့လေဘူတို့ဒီညလုံးပေါက်ဖြောပြွေးချတာဟိုအဲ့တော့ဘောကပြင်းမနာမှာအဲ့လိုပထမနှစ်ဆိုဒုတိယနှစ်ဆိုဆိုရင်းဆိုရင်းနဲ့ပြင်းမနာကဟိုဘောနော်သတင်းကျဆိုရင်ကိုပြင်းမနာမှာအများရှိနေတယ်အဲ့လိုမျိုး treatment ဖြစ်နေတာသတင်းကျမှာပြိသက်တွေအားလုံးကိုချစ်တဲ့ချစ်သူနဲ့မင်္ဂလာဆောင်နိုင်ပါစေအားနောက်ပြီးတော့အော်ပျော်ပျော်ရွှင်ရွှင်နဲ့ပေါ့နော်ဟိုမဖိုးကြီးလည်းအများကြီးရပါသေး။နောက်ပြီးတော့လူရင်းစနိုင်လည်းပြည့်ရပါသေး။ဒင်းချင်ပါပျော်ရွှင်ကြပါသေး။ပိုကမနက်ကဒုတိယတစ်ခေါက်ကြောင်းတော့ပါပေါ့နော်။လက်မှတ်တော်ထိုးတာ။လက်မှတ်တော်ထိုးတာ။ပြီးတော့ဟိုစာလည်းတင်ခဲ့ပါပေါ့နော်။ပြီးတော့စိုက်ကိုဆရာမရှိမှသူနည်းနည်းကိုလိုချင်တဲ့ဟာလေးယူရပါပေါ့။ဆိုတော့တခြားအတန်းကြောင့်ကိုမတက်ဖြစ်ဘူး။ကိုတက်တဲ့ချိန်ကဟိုလည်းဥပရေနဲ့စိုက်ကိုအချိန်လေးဆိုတော့ကိုနားမလဲတဲ့ဟာလေးအဲ့လိုမျိုးဟိုဆရာမရှိမှသွားပြီးတော့ဟိုရှင်းပြခိုင်းတာ။ဥပရေကပုံပုံငငယ်လေးတည်းကဟိုပိုကြောင်းစားပြီးတော့တတ်တော့ဟိုဇူးယူတယ်ဘောဘိုင်ဟိုသမားပေါ့နော်ဘိုင်ဟိုသမားဆိုတော့ဇူးယူတယ်အဲပြီးလည်းပြီးတော့ဟိုတစ်နှစ်ဇူးတက်ပြီးတော့နောက်နှစ်ကျတော့ဥရပြောင်းလိုက်တယ်ဘာဖြစ်ဆိုငါလို့ဟိုတကယ်လို့ပေါ့နော်ဟိုအစိုးရများမဖြစ်ခဲ့အဲဥပရကျတော့ကိုယ်တိုင်ရှင့်နေလုပ်လဲရတယ်တရားသူကြီးလုပ်လဲရပေါ့နော်ကိုချက်ပေါ့ကိုရက်တည်နိုင်တဲ့လူတွေရောက်ဖြစ်လို့ရအောင်ဖြစ်နိုင်တယ်ပေါ့တခြားဟိုဘာသာတွေကကျတော့နည်းနည်းလေးမလွယ်ဘူးပေါ့နော်အဲဆိုတော့သူများအလုပ်မှလုပ်ရတာများတော့ကိုဘာလို့မလုပ်ချင်သူများလို့မှကြောက်လေအာဆိုတော့ဥပရေကြတော့ကော့ကော်လို့စူးစမ်းလို့ရတယ်ဆိုပြီးတော့အာဒီမေကြောက်ယူခဲ့ရပါအဲ့နေနားထလည်းကြာပြီဟိုယင်းတော့၄နှစ်၄နှစ်ဆိုအခုတစ်နှစ်တိုးတော့၅နှစ်ဖြစ်သွားတယ်ဆိုတော့တတိယနှစ်ဆိုတော့နောက်ထပ်ဒီနှစ်ပြီးတော့နောက်နှစ်တောင်ထပ်တက်ရအောင်အဓိကတော့ဘဘွားဟိုအဖွားရဲ့ဆန္ဒကိုပြန်ဖြစ်ရပါပြကကိုရင်းလဲဘွဲရပညာတက်ပြန်တယောက်ဖြစ်ချင်တယ်အရင်တော့ကပိုတောင်းကဆမိုးမိုးရေရှိော်လေဟိုပိုဆမိုးရေဖြီးတဲ့အချိန်ကပိုရဲ့အလုပ်တွေနဲ့တိုက်နေအခုတော့မှပို25ရက်နေ့ကညလုံးပေါက်ပေါ့နော်ည6နိုင်နေမနက်6နိုင်အထိကိုပြင်းမနာမှာတချင်းဆူရမှာပေါ့နော်ပြီးတော့ဟိုဆမိုးရေတန်းဖြေရမှာရန်ကုန်ပြန်လာပြီးဖြေရမှာအဲ့ဒါဟိုပေါ့နော်အချိန်ကမပြီးဘူးဖြစ်နေအနေနဲ့ပြင်းမနာမှာတော့နည်းနည်းအချိန်ညှိနေတယ်ပေါ့နော်သူတို့ရှာနည်းနည်းဆော့ဆော့စီစီ၄နိုင်လောက်ဆင်းပြီးွားရင်တော့ရန်ကုန်တန်းဖြေရမှာပေါ့ဆမိုးဒီကတော့ကိုပညာတတ်ဖြစ်စေခြင်းနဲ့ကိုကိုလည်းဖြစ်ချင်တော့အရင်တော့ငငယ်တုန်းကလေဘောကဘွဲယူမယ်ဆိုလို့ရှိရင်ငါတော့ဘူးလိုက်ပေးမှလဲဆိုတော့ခံစားချက်တွေလည်းပါတယ်နောက်ပြီးတော့ကိုအဆင်မပြေခဲ့ဘူးပေါ့နော်အရင်တော့ဟိုကိုပတ်စံလေးနဲ့ကိုကြောင်းတက်ရတော့ဆိုမဖိုးလဲတိတ်မရတော့လေအခက်ခဲအများကြီးရှိခဲ့ဆိုတော့အားနဲ့ကြောင်းမဆက်သက်ဖြစ်ပဲနဲ့နားခဲ့ရပါတော့အခုချိန်မှကျတော့ကိုလည်းပြေဆုံးနေပြီဆိုတော့ပြန်လဲတက်ချင်တယ်နောက်ပြီးတော့ဘွဲလည်းပြန်လို့ရှင်တယ်တကယ်ချင်းနေရောမိသားစုတွေတော့ကိုချစ်တဲ့တငယ်ချင်းတွေဖန်နေနဲ့ဘွဲယူမယ်လို့စိတ်ကူးထားလို့ဘဘို့အပိနေကြပြည်သက်ဘလုံးကျူးတမရဲ့ချစ်လဲချစ်ပါရဲ့အဓိကပြောချင်တာတော့ပြည်သက်တွေအားလုံးစီးပွားရေးလူမှုရေးကျန်းမာရေးအချစ်ရေးကံကောင်းကြပါစေဒီကတော့အချစ်ရေးကံကောင်းကြပါစေလို့ဆုတောင်းပေးပါရစေဘယ်လိုကိစ္စလားအော်အချစ်ရေးကတော့ဒီမဲ့သတင်းကြွပြီးဆောင်အော်မာငေဘာတီးရေဘွားငေဘာတီးရေလို့ပြောမှာပေါ့နော်အဲဒီကတော့ဟိုငေတာမငေတာ test time ပေါ့နော်အခုချိန်မှာတော့အိမ်တော်ပြုတ်ကျင်တဲ့စိတ်လည်းမရှိသေးဘူးအချီရေးကလည်းကိုကကံမကောင်းသေးဘူးပေါ့နော်ကံကောင်းလာမှာပေါ့နော်တနေ့တော့လောလောဆယ်တော့single ပါပဲအခုချိန်မှာလည်း single ပဲပျော်တယ်ဘာလို့ဆိုတော့ပျော်တယ်ဆိုတော့ကြီးသားရှင်နဲ့အချိန်ပေးနိုင်မှာမဟုတ်ဘူးကျောင်းတက်နဲ့ကိုပစံကိုရှာမှာနဲ့ပွဲဆိုရမှာနဲ့ promotion နေနဲ့ကိုကတော့မှလုံးလည်ချလည်းပတ်လိုက်နေတယ်အဲဆိုတော့ခုချိန်မှာကြီးသားထားဖို့အချိန်မရှိသေးဘူးရှင်ဟုတ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါရှင်အဲ့တော့ပေါင်းတယ်